စဉ်းစားနေတာဝယ်မိလားမဝယ်မိလားဝယ်မိတယ်လို့လို့မဝယ်မိတယ်လို့လို့နဲ့မဝယ်ဖြစ်တော့ဘူးမဘောစီတာလားအိမ်မလူချင်းတော့လားဟာကိုကျော်ရဘာလုပ်တာလဲငေးလို့လားဟာလေဒီနှခန်းကြီးကိစ္စလေမပြောမလွယ်ပြီးတော့ဘယ်မင်းကလေးမှလက်ဆောင်မဝယ်ပေးဘူးဆိုအခုဘာလို့ဝယ်ပေးတာလဲပြောဩကျန်ကြီးစီကမပေးဘူးပါဘူးဘသူပေးနေလို့လဲဩဒါဆိုဒီဝါဆက်ကမဝယ်ပေးတာမဟုတ်လားအဲ့နှခန်းကြီးမဟုတ်ဘူးလေဟာကိုကျော်ကိုကျော်ပြောတော့ဘယ်မင်းကလေးကလက်ဆောင်ဝယ်မပေးဘူးဆိုအစိုးဒီနှကန်းနေကကိုကျော်သူ့ကိုကိုယ်တိုင်ဝယ်ပေးတာပေါ့ဟုတ်လားအဲ့ဒါဝမ်းဆက်မဟုတ်ဘူးလေအေးဝမ်းဆက်ကိုသူ့ကိုလက်ဆောင်ပေးတာဟုတ်လားမဟုတ်လားမရှင်းရှင်းလင်းလင်းသိကျင်တယ်ပြောဟုတ်တယ်ငယ်လေးလည်းရှင်းရှင်းပဲသိကျင်တယ်ကိုကျော်ဝယ်ပေးတာလားဝယ်ပေးတာဟုတ်လားအဲ့နှကန်းကျိုးရဲ့ချစ်ပဲချစ်တယ်တော့အဲ့လိုပြဿနာတွေတက်လာလို့ရှိရင်ကျိုးဘာတစ်ခုမှမရှင်းတတ်ဘူးအခုပြဿနာတွေတက်ကုန်ပြီကျိုးရဲ့ချစ်ပဲချစ်တယ်ဒါမရှင်းတတ်ဘူးတော့ကိုယ့်ကိုရှင်းတော့